I be with you on your journey of life. ဒီရင်းဈေးကွက်မှာရောင်းချနေတဲ့အသားဈေးနှုန်းတွေဒီမကပဲစားသောက်ကုန်ဈေးနှုန်းတွေကိုပါကြာဆင်းလာဖို့အစိုးရအနေနဲ့တဆင်ချင်းဆောင်ရွက်သွားဖို့စီစဉ်နေပြီလို့သိရပါတယ်။လက်ရှိမှာအသားဈေးနှုန်းတွေကိုထိခိုက်နိုင်တဲ့အချက်တွေအားလုံးကိုလည်းတစားပဲတစားဖယ်ရှားပါဦး။အဲ့တော့စီမင်းရေးလိုင်းစီရေးရှော့လိုက်လို့ရှိရင်စီမင်းရေးပါလို့ရှိရင်တို့ဒါလည်းပဲရှင်းသားပြီ။အချမ်းလေးလည်းရှိပါတယ်။ကျွန
Lashi, Pidu Zigo, Masuin, made that way that Zenonga, Jet the Town to Town Machine, we, Jet that Zenonga, the way that Jacona Town Machine, Rava. Eddie Chinigo, Soyaga, Shotan, I move Sanya Toma Pipare. Now be young on Dindy Daji to Ma, Dindy Daji, Soya and Ine, Jet that Zenon Jasin to a Sanya Nid Chin in a better be, young on Dindy Daji, Winjijo, Upu Mindingale, Kulu Subare. Dava Lansinga Di Maru, what do you look at him? ဒီအောက်ကကြက်မှာမရှိပါဘူး။ဒါပေမဲ့ကြက်သားနဲ့ပတ်သက်တဲ့အခြေအနေကိုကျွန်တော်တို့တိုင်းဒေသကြီးအစိုးရဘက်ကတနစ်တာကျွန်တော်တို့တိုင်းပြည်ခဲ့ပါ။ဒါကြောင့်လဲဆိုတော့ဂိုင်းစင်လုံးဝမရှိဘူး။လွတ်လွတ်လပ်လပ်ရောင်းမရှိခဲ့။ဒါပေမဲ့ဒီမွေးမြူရေးချမ်းမှာ၃000000လောက်ပေါက်နေတဲ့ကြက်ဟာဈေးထဲကိုကျောက်တက်ချိန်မှာ6000ထက်ပြောက်ပြီ6000လောက်ဖြစ်။ဒီအခြေအနေကဟာအစစ်စစ်ဖြတ်တ
ောင်လောင်းနဲ့ကျွန်တော်တို့ရောင်းပေးနေတဲ့အခြေအနေ12နေရာလောက်ကျွန်တော်တို့ရှိပါတယ်ဒါကိုကျွန်တော်ရန်ကုန်တိုင်းဒလိုင်းလုံးမှာကျွန်တော်တို့ကြိုးပမ်းဖို့အခြေအနေရှိပါတယ်ဘာလို့ဆိုထုံလုံးတဲ့သူတွေခက်ခဲတော်တော်ကြုံပါတယ်ထုံလုံးတဲ့သူကတိတ်တွက်ချင်မကြိုက်ဘဲနဲ့အစင်းစင်ချောင်းမှာဖက်လာတဲ့စရိတ်သမားတွေကတအားတွက်ချင်ကြိုက်နေပြီနောက်ဆုံးရောင်းရတဲ့သူကလည်းတိတ်တွက်ချင်အကြိုက်ကြီးမဟုတ်ပါဘူးဒါကြောင့်မို့ကျွန်တော်တို့ကအစာဆုံးထုံလုံးလိုက်တဲ့နေရာကနေရောင်းသူလက်ထက်ကိုတောက်ရောက်ရနိုင်ဖို့အတွက်နဲ့ဒီသာသလုပ်ငန်းကိုလည်းစနစ်တကျပါဗျာစက်တင်နဲ့ဆောင်ရွက်တဲ့ဟာကကျမကြီးရညီညွတ်နိုင်တဲ့အခြေအနေမျိုးဖြစ်နိုင်ဖို့အတွက်ဒါကျွန်တော်တို့စက်သားဟုကျွန်တော်တို့ဆောင်ရွက်နေပြီဖြစ်ပါတယ်နောက်ပြီးအစိုးရအနေနဲ့မွေးမြူရေးလုပ်ငန်းလှုပ်ဆောင်တဲ့သူတွေကိုလည်းပြည်တွင်းနေမှာပြည်ပအထိပါတရားဝင်တင်ဖို့ရောင်းချခွင့်ပြုသွားမယ်လို့ပြည်ထောင်စုဝန်ကြီးဦးကျော်ဝင်းကပြောကြားခဲ့ပါသေးတယ်။အဲ့ဒီတည်းမှာခိုင်းနွားခိုင်းကျွဲမွေးမြူရေးအသားစားမွေးမြူရေးနဲ့နှိုးစားမွေးမြူရေးလုပ်ငန်းတွေကိုလည်းတင့်လျော်တဲ့မြေနေရာတွေနဲ့ငွေကြေးထောက်ပံ့မှုတွေလှုပ်ဆောင်သွားမယ်လို့ဆိုပါတယ်။